မင်္ဂလာပါရှင်မတ်လ16ရက်နေ့အတွက်မိုးလေဝသခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ကျွန်တော်တို့တိမ်ပုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်တောင်ပိုင်းမင်္ဂလာပင်လယ်ရောအနောက်တောင်ပိုင်းနဲ့အနောက်အလယ်ပိုင်းတို့မှာတိမ်ထွက်နေပြီးတော့ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်ရောမှာတော့တိမ်နှင်းမြန်နဲ့တဲတဲတဲဖြစ်ထွန်းနေပါတယ်မြမပင်လယ်ပင်ခမန်းချက်ကတော့မြမကံရံရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလှိုင်းအနှင်းမြန်နဲ့လှိုင်းတင့်တဲရှိနေပါတယ်လှိုင်းမြင့်နေကတော့၄ပြားနဲ့ခုနှစ်ပြားလောက်မြင့်တက်နေပါတယ်မိုးရွာသွန်းနိုင်မှုခံမဲ့ချက်တွေကတော့တနင်္သာရီတိုင်းမှာနေရာစစ်စစ်ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်တို့မှာနေရာကျကျဲနေပြည်တော်စကိုင်းနယ်ထပ်ပိုင်း၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊အေရရီတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးထချုံလာနိုင်ပါတယ်။ကျန်းပြည်နယ်နဲ့တိုင်းတွေမှာကတော့တင်းသင်းတက်ဖြစ်တော့နိုင်ပါတယ်ရှင်။နေပူချိန်ခံမဲ့ချက်တွေကတော့အမြင့်ဆုံးပူချိန်တွေနေနဲ့နေပြည်တော်နဲ့မကွေးတိုင်းတွေမှာ50 degree centigrade ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းပိုင်းမြို့တော်ကြီးတွေမိုးလေဝသခံမှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။